COVID-19 ရောဂါပိုးတရှိခဲ့တဲ့လူနာအမှတ်143မှာဒူဘိုင်းပြန်83နှစ်အရွယ်အမျိုးသမီးကြီးဖြစ်ပြီးသူမနေထိုင်တဲ့ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်မြို့အမှတ်1စီပင်တာယာဈေးမြောက်ဖက်ကလျန်ဈေးရက်ကွက်ပိုဒဲလန်းခေါ်တပြေလန်းနေအိမ်ကိုဧပြီလ24ရက်ည10နာရီအချိန်ခန့်ကအသွားအလာယာယီပိတ်ပင်တားဆီးမှုများပြုလုပ်ခဲ့တယ်လို့သိရပါတယ်။ဒါအပြင်၎င်းနဲ့အတူဒူဘိုင်းတောရောက်ခဲ့သူများအားစောင့်ကြည့်လူနာအဖြစ်မူဆယ်ခရိုင်ပြည်သူဈေးရုံသို့ခေါ်ဆောင်ကဆေးဝါးကုသပေးလျက်ရှိတယ်လို့လည်းသိရပါတယ်။အဆိုပါဖြစ်စဉ်နဲ့ပတ်သက်ပြီးမူဆယ်ခရိုင်ဈေးရုံအုပ်ကြီးဒေါက်တာဟန်နိုင်ဆိုးကအခုလိုပြောပါတယ်။ဟုတ်ကဲ့တော့ဟာမပွားတယောက်တည်းပဲခေါ်တာတော့ဒါပေမဲ့ဟိုကသူ့အိမ်ကရောက်ကုန်လေခေါ်ထားတော့ဖွားဖို့မရှိပါသလိုလေဟုတ်ကဲ့ပါခင်ဗျာ။ဟိုကျန်တဲ့လူတွေတော့အိမ်မှာဟုံးကွာရန်တင်းလုပ်ထားတဲ့တူတွေ။ကျန်တဲ့လူတွေကကျွန်တော်တို့စီကရရဆိုတော့ဆက်ဆက်လက်ဒီကွာရန်တင်းထားမှာ။မန်နေဂျာရောဆက်ဆက်ရအပွဲရနေပေါ့မှုတော့သူနဲ့ close contact တွေအားလုံးကိုတော့ဆက်ဆက်လက်ဒီထားဖို့ပြင်ကြမှာ။အဆိုပါလူနာဟောင်းဆီယဝွန်ပြတာရာမဧပြီလ22ရက်နေ့မှာမူဆယ်မြို့နယ်ကျန်းမာရေးဌာနကအမျိုးသားကျန်းမာရေးတပ်ခွဲမှုဆိုင်ရာဌာနရန်ကုန်အနေရှင်တို့ပေးပို့စစ်ဆေးခဲ့ရာမှာဧပြီလ24ရက်ညနေ8နာရီထုတ်ပြန်ချက်တပ်ခွဲစစ်ဆေးမှုပထမတော့ COVID-19 လူနာတွေ့ရှိမှုမှာပါဝင်လာတဲ့ case 143လူနာဖြစ်ပါတယ်ရင်းလူနာအဖွားအော်ဟာတမီ2ဦးချွေးမ2ဦးလေးရင်မဲမြင်းနဲ့အတူမြန်မာလေကြောင်းလိုင်းနဲ့မလ29ရက်နေ့မှာရန်ကုန်မှဘန်ကောက်သို့၎င်းထိုမှတဆိုင်အင်မရိတ်လေကြောင်းလိုင်းဖြင့်ဘန်ကောက်မှဒူဘိုင်းသို့အလည်သွားခဲ့ပြီးထိုမှတစ်စဘန်ကောက်ရန်ကုန်သို့ဧပြီလ16ရက်နေ့မှာပြန်လည်ရောက်ရှိခဲ့ခြင်းဖြစ်တယ်လို့လည်းသိရပါတယ်။အဲဒီနောက်ရန်ကုန်မြို့မယန်းကုန်းမြို့နယ်မူလီတာအိမ်ယာအခန်းမှတ်333မှာတမီချွေးမတို့နဲ့အတူ၄ရက်ကြာနေထိုင်ခဲ့ပြီးရန်ကုန်မှလာရှို့သို့မန်းရတနာလေကြောင်းလိုင်းဖြင့်လာရှို့သို့ဧပြီလ20ရက်နေ့နေ့လယ်မှာရောက်ရှိခဲ့ခြင်းဖြစ်ကလာရှို့လေစိမ်းမှတစ်ဆင့် AD van အငှားရင်နဲ့မူဆယ်မျိုး၎င်းနေထိုင်ရာအိမ်တို့ညနေတွင်ရောက်ရှိခဲ့တာဖြစ်တယ်လို့စုံစမ်းသိရပါတယ်။